မင်္ဂလာပါရှင်။ဟိုရင်ခေတ်ကြီးကတည်းကယောက်ျားမင်းသမီးဆိုတာရှိပါတယ်ရှင်။ယောက်ျားလေးကမင်းသမီးလို့ကတာပေါ့နော်။အခုထူးထူးခြားခြားအနေနဲ့ငွေဥတော်လိုင်းရေးမှာပါဝင်နေတဲ့ PDF တဲကယောက်ျားမင်းသမီးတယောက်ကိုတွေ့လို့ချစ်စရာလည်းကောင်းလို့သူ့ကိုဆက်ပြင်းနေအခုအစီအစဉ်လေးတင်ဆက်ပေးလိုက်ပါတယ်ရှင်။ပါဗျာမဒီ line မကောင်းလို့လေနေရာတွေဟိုရွှေ့ဒီရွှေ့ပြီးတော့ဒီအစီအစဉ်မှာတကူးတကပါဝင်ပြီးတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကဲ့ဗျာအမကိုလည်းကျေးဇူးတင်ပါတယ်ဗျာအမမောင်လေးကိုစပြီးတော့ဟိုတည်တာကလေဒီ Facebook မှာအဲယောက်ျားမင်းသမီးအဲ့ဒီပုံစံမျိုးနဲ့စပြီးတော့တည်တာပေါ့နော်အခုကျတော့ဒီအစီအစဉ်အတွက်ဆိုမှထင်တာအော်မင်းသမီးဝတ်စုံလေးများဝတ်မှာလားမသိဘူးဆိုပြီးတော့အဲ့လိုမျိုးလေးထင်ထားတာအခုကျတော့ထင်ထားတာနဲ့လုံးဝလွဲသွားတာပေါ့နော်ဟုတ်ကဲ့ပါအဲခဏလေးဖြစ်တော့လို့ပြန်ပြန်ကြည့်တော့မောင်လေးရဲ့အကြောင်းလေးနည်းနည်းလေးမိတ်ဆက်ပေးပါဦးဟုတ်ကဲ့ပါကျွန်တော်ဒီဒေါ်လာရေးကာလမဖြစ်ခင်ကကျွန်တော်တက္ကသိုလ်ဒုတိယနှစ်ကျောင်းသားနေချာမေဂျာကဒုတိယနှစ်ကျောင်းသားပါဗျာဒီအနာသိမ့်ပြီးတဲ့နောက်မှာဒေါ်လာရင်းကလာပါဝင်ခဲ့ပြီးတော့တပိတ်ကောင်းအဖြစ်ကနေခုမှကျွန်တော် PDF အဖြစ်ကိုဒီတစ်ခါပြန်ပြီးတော့ဟိုဆက်လက်တိုက်ပွဲဝင်နေတဲ့ရဲဘော်တယောက်ပါဗျ PDF ဒါပေမဲ့လို့ဒီမင်းသမီးဝတ်စုံလေးနဲ့ကာလဲကာလဲနောက်ပြီးတော့တချင်းလေးလဲဆိုတယ်ငယ်ကျွမ်းဆိုရင်ဆိုတော့မှဆိုလို့ရှိရင်အမလေးတကယ်မင်းကလေးကြာနေတာပဲဆိုတာလေဆိုတော့အဲ့ဒီအမှုပညာဘလိုမျိုးဝါသနာပါခဲ့တာလဲဘလိုမျိုးသင်ယူခဲ့တာလဲဟုတ်ကဲ့ဗျအမှုပညာကတော့ကျွန်တော်ငယ်ကလေးကဝါသနာပါခဲ့တာပါအဲ့မဲ့ကျွန်တော်ဟိုသင်ယူခဲ့တယ်ဆိုတာတက်ကိုကျွန်တော်မှသင်တန်းတက်တာလို့မရှိခဲ့ပါဘူးဗျဟိုကျွန်တော်မှမြင်စရာကြီးကြားစရာကြီးတော့ရှိတာပေါ့ဗျာအဲအဲ့ဒီမှာကျွန်တော်ငယ်ကလေးကနေပြီးတော့အဲ့လိုပဲရွာတဲ့ရက်ထဲမှာအဲ့လိုလေးအလူဝဲလေးတွေပါလိုက်ကာရင်းနဲ့ဒီဒေါ်လာရင်းကာလာမှာလည်းဝါသနာပိုးကထိတ်မရတော့အဲ့အလုတ်တစ်ဖက်နဲ့ပိုက်ပွဲနားတဲ့ကြားဆိုကျွန်တော်ကပြစ်တာပါဘူးကားရဲဆိုတာကဘယ်လိုပြောမလဲကျွန်တော်ဝါသနာကလည်းဟိုပြောရရင်ဒီဗီဒီယိုထဲထားရောက်နေတယ်ဒီအားတဲ့အချိန်ကျတော့ဒီအတန်လေးကြားရင်ကိုခါကျတော့လေဝါသနာထိတ်မရဘူးဗျထိတ်မရတော့ဟိုဘလို့ကြည့်ဆိုလေအားတဲ့အချိန်တိုက်ရဘလို့ဆိုကြည့်ဆိုပြီးတော့စင်မော်ရောက်ပြီးသားလို့အဲ့လိုဖြစ်နေတာဗျအဲ့လိုဝါသနာထိတ်မရတော့ဗျာဟိုပြောရရင်ဟိုပေါ့အလူဘွဲမှာဘုန်းကြီးကတားခဲ့တာပဲဒုဘဝိုင်းမှာငားလဲဆိုတာလို့ပေါ့တို့ဘဝိုင်းကတော့ဘုန်းကြီးပါထကားပြေရဘလိုမျိုးအမှုပညာစပြီးတော့ပြန်ပြီးတော့လှုပ်ချက်သွားတာဟုတ်ကဲ့တော်လဲတောင်လဲမှာကျွန်တော်ဒီစက္ကန့်မှာနေရင်းနဲ့ပေါ့ဗျာ
นี่เนี่ยดิยัวเรจโนรสกายเอากายัวเรดคู่อ่ะโอ้บัวเรดคู่สิรอโอ้ตัวจโนกาเรเนี่ยแหละตัวติดตัวเรด้วยไอ้มาบัวเรดคู่สิเรด้วยตัวอะไรเส้นกาบีบาลุเปียเรด้วยจโนกาเนี่ยไอ้มาไอ้มาจโนโอ้บิดูอังวะอันยิงเนี่ยกะมาสังวรีเย่บ่เปียสังวรีเย่สงเดตไตปวยแต่ทีนี้เนี่ยกายกะมาโอ้บริดกาเลยอาบีมูยาบีโอดูเอเซ็กเจมาสิเดตโตแลมบัวเลยดูอีนี่เดบิดูอะไรโอ้ดูมาอีโดเนี่ยเปียเลยท้าจัวลาเลยเปียโอ้ดองดองดูมาอีเวน
ကားလေးပြ ကြာကမှာနောက်မှာဘွေးတွေဘွေးတွေတိတ်ပြီးတော့ဟိုအားလက်ချင်းလေးမှာလာလာပြီးခေါ်ကြပါတယ်ဗျာကျွန်တော်လည်းဟိုအားလက်ချင်းတော့ကရတာပါဗျာဒီလုံလေးရှိပိုးလေးဟိုတိုက်ပိုးလေးတွေရှိရင်တော့ကျွန်တော်ကုညီပေးနိုင်ရေဘူးဗျာနောက်တချို့ပွဲလေးတွေမှာတချင်းဆိုတာနဲ့တွေ့တယ်လीဆိုတော့တချင်းဆိုတာနဲ့ကရတာနဲ့မှာဘယ်ဟာကိုပို့ပြီးတော့ဝါသနာပါလဲကျွန်တော်ကရတာကိုပို့ပြီးတော့ဝါသနာပါတယ်ဗျာတ
ကျွန်တော်ကြည့်ရတဲ့ဘက်အဲ့လိုဟိုတခြင်းဆိုတဲ့ခါမှာလဲဟိုဂျင်းရတာခံစားလာရတဲ့အာအင်းမျိုးတိထားရမြားလာတယ်ဆိုလို့ရှင်ခံစားချက်နဲ့တိုက်ဆိုင်နေတာရေဆိုလို့ရှင်တော့ဟိုဆုပ်ဖြစ်ပါလေဗျဥပမာရင်တွေကအမေပေါ့ဗျအဲ့ဒီတခြင်းလေးဆိုရင်ကျွန်တော်ဟိုအမေကိုလွမ်းလာတဲ့ခါတိုင်းမှာလဲဟိုကိုယ့်အကူတယောက်ထက်လဲညှိနေတဲ့တဲ့ပေါ့ဗျအဲပြီးတော့ဟိုကျွန်တော်လိုင်းမော်တ
ဒါအပြောရတယ်ဗျလူသာဆန်တဲ့ရားတွေပြည်စီမာရည်နေလေအတင်းအားရမကျင်လာသွားတော့ရောရောရီမလာခြင်းမဆုံးကြီးအမောင်းကိုပြန်လဲလေဘုရားရေနာရုံတော်ကိုသူသာမလေးဝေးပါစေလေးရာအဲ့တော့ကျွန်တော်တို့ဒီအမတ်မထင်ပေါ့ဗျာကျွန်တော်တို့ကဒီကိုပေါ့ရဲ့မွန်တိုင်းစီရာတချင်းဆိုနေတာလေဟိုတအားခန်းသားကြလဲတိုက်ဆိုင်နေဗျာကျွန်တော်တို့လည်းအဲ့ကြတော့ဟိုအဲ့ဒီဟာလေးကိုကျွန်တော်တို့ဒီ uniform လေးနဲ့တင်ရတဲ့ခါမှာဒီဒါကိုပေါ့ကနေပြီးတော့ကျွန်တော်တို့လာပြီးတော့ဟိုကွမ္မတ်မှာအတိမတ်ပြုတ်ပြီးတော့အားပေးတဲ့အတွက်ကျွန်တော်မှာအတိုင်းမသိဝမ်းသာပါတယ်ဟိုကို့ဒီဘာမဟုတ်တဲ့အညာတရတယောက်ကိုဟိုကိုပေါ့ကအတိမတ်ပြုတ်ပြီးတယ်ဆိုတော့အများကြီးဝမ်းသာလာပေါ့ဗျာဟုတ်ကဲ့အေးမောင်လေးတင်လာတဲ့အဲမှာလေးမွားတစ်ခုတွေ့လိုက်တာတကယ်ဟိုဟာပေါ့ဒီအများသုံးတဲ့ဇာတ်နဲ့ဆိုအစ်မအနေနဲ့ပေါ့အစ်မအနေနဲ့ကနေတာတော့မှပဲအဲ့ဒီတဲမှာတော့မှပဲမောင်လေးကအနှွဲ့ဆုံးနေဖြစ်နေတယ်စားထားတာတွေကလည်းလေတကယ်ဟိုအချိုးကြကြလေးပေါ့နော်ဆိုအဲ့ဒီအဝတ်စားလေးတွေဟောဘယ်ရနေကြလာလဲဟိုဒီအင်ကြီးလေးတွေကိုတိုင်းလေးပို့ပြီးတော့ချုပ်ပစ်လိုက်တာပါဗျချုပ်ပြီးတော့ကျွန်တော်ပို့ပစ်လိုက်တာပေါ့လေအဲ့ဒီအပြင်စင်းလေးပါနောက်ပြီးတော့ကြတော့ဒီတော်ထဲမှာ need to ကဘလူမျိုးချက်တန်းနေလဲတော်ထဲတောင်ထဲမှာပေါ့လေဒါကျွန်တော်တို့ကတော့ဟိုအိမ်မိသားစုနဲ့ခွဲခွာနေရတဲ့အနေထားတွေပေါ့ရဲဘော်တွေကျွန်တော်အောက်ကရဲဘော်တွေလည်းဒါမိသားစုနဲ့ဝေးကွာပြီးတော့ဖုန်းလိုင်းကလည်းကျွန်တော်တို့ကရတဲ့ခါမှရတယ်ဗျ inner line ဆိုတော့ဘိုးဆိုတော့ပေါ့ဗျာအဲအဲ့ဒီလိုအနေထားတစ်ခုမှနေရတဲ့အတွက်ဟိုအပျော်ဆိုတော့ကျွန်တော်တို့ရှားကြံနေရတာပေါ့ဗျာ
ဒီလိုနဲ့ပဲကျွန်တော်တို့ဟိုဒီတော်ရဲတောင်းလေးရောင်းနေတဲ့ရဲဘော်တွေကပဲကိုယ့်ရဲ့မိသားစုဝင်တပ်ဖွဲ့ကိုယ့်ရဲ့အမေတပ်ဖွဲ့ကိုယ့်ရဲ့ဖေတပ်ဖွဲ့ပြီးတော့ကိုယ့်ရဲ့ညီကိုမောင်နှမတပ်ဖွဲ့အားလုံးကြိုင်းပင်းပြီးတော့နေမကောင်းတဲ့အချိန်နဲ့နေမကောင်းတဲ့အချိန်လို့ဝိုင်းဝန်းပြုစုကြပြီးတော့ဒီလိုနဲ့ပဲကျွန်တော်တို့ကဟိုပြောစရာအချိန်လေးဆက်တန်းလာပါဘောပြီး
ဆိုလို့ရှိရင်ဘယ်ဟာကိုအမှတ်အရာဆုံးဘယ်ဟာကိုအကြိုက်ဆုံးလဲအဲ့ဒီမှာတော့ကျွန်တော်ဒီကားတော့မယ်ဆိုလို့ရှိရင်ဒီထောင်ကားတဲ့နေပေါ့ဗျာအဲ့ဒီထောင်ကားတဲ့နေဖွင့်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ကားမယ်ဆိုတာကိုတချို့ကဟိုရွာတွေကတိနေကြပြီတချို့အပြေးလာကြတဲ့အရှိတွေဗျအမှတ်မရတော့အဲ့ဒီထောင်ကားတဲ့နေလေးပေါ့လေဟောကျွန်တော်တို့ 2024ရောပြီးတော့ဒီအောင်ပွဲမှာလည်းပြောရမယ့်အနေထားလေးတွေကိုလည်းကျွန်တော်ပြောပြပြီးတော့ဟိုတချင်းလေးဖွင့်ပုံပြီးကားတဲ့အတွက်ဟိုဒီထောင်ကားရဲ့နေဆိုလို့ရှိရင်တော့တော်တော်လေးလေးပရိသတ်ရဲ့ရင်ထဲကိုဟိုကြောက်လာတယ်ဗျကြောက်လာပြီးတော့တချို့ပရိသတ်တွေဆိုလို့ပရိသတ်တွေဆိုလို့ရှိရင်လည်းဟိုဝင်းကားတဲ့ခါရဲ့ရှိတယ်မနေနိုင်တော့ပဲနဲ့တချို့ဆိုလည်းအောက်ကနေပြီးတော့ကားတဲ့ခါရဲ့လည်းရှိပါတ
Thank you.
ဟိုအရင်အပြောင်းလေးကလည်းအဲ့ဒီဟိုမင်းကလေးဝတ်ဆောင်လေးဝတ်ထားလိုက်လို့ရှိရင်လေတကယ်မင်းကလေးလို့ဖြတ်သွားတယ်။နှွဲ့ရာလေးကလည်းလက်ကလေးလေးချက်ထားကလေးလေးခါလေးတကယ်ကိုဟိုတကယ်ကိုနှွဲ့နှဲ့နှောင်းနှောင်းလေးကိုဖြတ်သွားတာသိလား။စိတ်ကိုလုံးဝအဲ့ဒီထဲကိုလုံးဝကားလိုက်ချိန်မှာလုံးဝနှစ်လိုက်တာချိန်နော်။ဟုတ်တယ်ဗျာဒီဟိုတချို့ကထင်တာပေါ့လေဗျာဒီကားလိုက်ချိန်မှာဒီလိုလု
ပြောပြမနေလဲအဲ့လိုမနေဘူးဗျဒီပုံမှန်ပုံမှန်ယောက်ျားလေးတိုင်ပဲကျွန်တော်နေတယ်ပုံမှန်ပဲတာတရားသွားတာပဲဒါပေမဲ့လို့အပြင်မှာသူကထင်တာကျတော့ဒီလိုပဲနွဲ့ပြီးတော့ဒီလိုပဲရှိမှထင်တာဒါပေမဲ့တချို့ကရှုပ်ပိတ်တဲ့အဲ့အောင်းတယ်ဗျတခါကျတော့အာဒီမှာကာတော့ကိုယ်ကိုယ်ကြောင့်နေတာပဲတကယ်သူတတ်ထရောက်တော့အမိန်သားနဲ့ရေပေါ်ဒီပါဘလို့ကိုမှန်ပေးတယ်ဘလို့ဝါးလို့ရေဆိုတာတချို့
ตอนนี้ยามาฮอนอ่ะอะไรมาไม่มีเลยสุดแล้วกูจะมาแค่เขยส่งมาพาเพียงเลยแค่เขยส่งมาแล้วมันไม่ไหวมาเลยที่นี่ทารกุมาโอ้จนเราเรียนเนี่ยแล้วเนี่ยบีส่งลีกะมาได้สัญญาดีกว่าแล้วเนี่ยบีส่งมาชีเดียร์ด้วยจนเราว่าที่คอนโดเรียนเนี่ยบอกว่าโอ้ชีเดียร์มองเวียนลีเนี่ยเราชีเดียร์ไปอยู่ที่เยาวยี่เนี่ยได้บ่อยกว่านี้ยามาเลยแล้วเราแค่เขยได้บ่อยลี ที่จ้าเลยมาเนี่ยเนี่ยเองอยู่ล้วนเนี่ยขาจ้าลุเชียทุกที่ไม่อยู่ล้วนเนี่ยขาจ้าลุเชียลุงยูคิดเองไม่อยู่ล้วนเนี่ยขาจ้าเองโอ้ไม่เป็นไรพงลี่ยายเนาะพงลี่ใส่เราอย่าพงลี่เปลี่ยนใจขาดีมาสุดลุเชียเนาะโอ้กูเย่ไม่เป็นไรยินเนี่ยขนาดจะพิเดยินเนี่ยลาเลยไม่สวยแต่ชิลีเนี่ยเว้ยโอ้จนเราว่าโอ้ไม่อยู่ล้วนเนี่ยจังลีบอลี ดีสูบีดอยินเนี่ยอารมณ์ผิดยังไงเราบอกถ้าเจอไอ้โซยเนี่ยเลยยังยี่จ้าบาร์เลยจ้ะแล้วเจ้าเนาะเขาก็เขาป่วยตรงมาเลยตอนนี้มาเก่าเนี่ยจ้าเลยกันเดียวโอ้เจ้าเนาะไม่กูล้วนอะไรสิกับเชื่อแล้วรู้นี่เนาะนี่มาเก่าเชื่อมาแล้วกูยังมีบ้าอย่างเว้ยมีบ้าอย่างดีสุดแล้วคันยังจะรักจีวันนี้ไอ้เขามาเจ้าเนาะไม่กูล้วนอะไรด้วยนี่มาเก่าเนี่ยจ้าเลยกันเดียวยินเนี่ยไม่สุดเลยเชื่อเลยสวยนะเจ้าเนาะยังยี่จริงจริงจ้าบ
Okay, oh, a car by my letter, no, Jojanaga. Oh, Janoru, Joaba, my bill, right? Janoru, yet, never ma. Oh, any Michu can here and need Hadakuma. Janorua, oh, Lena, my bees under the Babi Janoruma, William Bio, that came a bean and yet. Ari Kama, any Michu can de Kama. Any Michu can be Janoma Jau, oh, say yes, and I long ago, Janor, what the poor la corridor, Janor dog guard. Gare Kama, Janor di. My sunny lawn, yeah, boy, if you do, I want about it. My sunny lawn, yeah. Well, when that disaster with the chin in it, you know, got a comma. At the chin, so yeah. You know, sky in a good, I'm watching, oh, yeah, you got your level, you know, on the road. The bidury can latch at the general, even after the day, I'm hoping mellow. The when that disaster with the chin, yes, I don't know. So, so yank, I in there, you know. You know, they're any light like you, you know, yeah, you jagged at the chinel. Oh, you are. အငုံမျိုးလုံးအပြုံးမျက်နှာတွေကကပြန်နေရတာပေါ့ဒါမှမဟုတ်ရှင်တွေကတော့တော်တော်လေးရောက်တဲ့တခြင်းလေးပါအဲ့ဒီတခြင်းလေးကဘာလို့စပ်ပြီးတော့အနုပညာနဲ့စပ်ပြီးတော့ဖြောပြနေရလဲဟုတ်ကဲ့ဗျဒီအနုပညာနဲ့ပတ်သက်ပြီးတော့ဆိုတာကကျွန်တော်တို့ဒီဘီသူရဲ့ရှင်ထဲမှာဟိုဘီသူရဲ့အသေးထဲမှာရှိနေတာဒီတော်လိုင်းရေးဘုတ်ဒီတချို့ဟိုတော်လိုင်းရေးဘုတ်တွေးနေရတယ်ရှိပါတယ်ဗျတော်လိုင်
င်းနဲ့သူအေးနေရသူကလည်းသူမအေးတော့ဘဲသူပြန်ကြွလာတယ်ဗျ။ဟိုသူမအေးပဲလုံနေရသူကလည်းပို့ပြီးတော့လှုပ်ချင်လာတယ်ပေါ့လေ။အဲ့အဲ့အနေနဲ့ကျွန်တော်တို့အနုပညာအနေနဲ့ကျွန်တော်တို့ကတော်လန်ပို့ကြွအောင်လေတခါပြန်လှုပ်ပါလေဗျ။ပြီးတော့ကျွန်တော်ရှေ့ဆက်လုံနေရတဲ့ဆိုတာကလည်းဒီဒီလိုကနေဒီလိုစိုးနေတဲ့ခါမှာပြည်သူတွေကနေပြီးကျွန်တော်တို့စုငွေတွေစုချတယ်။ဒီကျွန်တော်တို့စုချကြတယ်ပေါ့လေ။အဲ့စုချငွေနဲ့ကျွန်တော်ကပြန်ပြီးတော်လန်ရေးကိုအထောက်ပံ့ကျွန်တော်တို့ကပြန်ပြီးသုံးပေးရပါတယ်ဗျ။ကျွန်တော်ပြန်ပြီးတော့လည်းလှူပါတယ်။ဟိုကျွန်တော်တို့ရဲ့ဒီရံမုံတွေဖြစ်နေလေဟိုထားပါတယ်ဗျ။အဲ့ဒီလိုလိုရတဲ့အတွက်ကျွန်တော်တို့ရှေ့ဆက်ပြီးတော့လူပညာနဲ့လူပညာတစ်ဖက်ပေါ့ဗျာ။ဟိုဂန်းကင်လိုက်ပန်းကင်လိုက်ပေါ့ဗျာ။အဓိကကတော့ဗတ်ပေါင်းစုံကနေတော့တော်လန်နေပါတယ်ဗျ။ဟုတ်ကဲ့။
ကိုချိန်မှာကိုယ့်ရဲ့ပုဂ္ဂိုလ်ရေးရအရာဆိုလို့ရှိရင်အခက်အခဲဆုံးကဘာဖြစ်မလဲ။ပုဂ္ဂိုလ်ရေးအခက်အခဲဆုံးကတော့ကျွန်တော်တို့အမေကိုလွမ်းလာပြီဗျ။ကျွန်တော်တို့ရဲ့မိသားစုတွေနဲ့အတူတူပြန်နေခြင်းပြီးအတူတူလည်းပြန်ဆုံရင်ဗျ။ကျွန်တော်တို့ကျွန်တော်မှာဆိုလို့ရှိရင်လည်းတချို့အဖေရှိရဲ့သူရှိရင်ရှိလိမ့်မယ်အမေရှိရဲ့သူရှိလိမ့်မယ်မိစုံဖာတော်ရှိရင်ရှိလိမ့်မယ်ပ
အမေကြီးရဲ့ပဲအိမ်မှာကြံခဲ့ပါတယ်အဲဒါတော့ကျွန်တော်အမေလည်းအသက်အရွယ်နည်းနည်းလေးတရားရလာတဲ့အတွက်အမေတယောက်တည်းလုံးနေရတာလေဒါကြောင့်လေသူ့ဒေဘီကျွန်တော်တို့စိတ်မကောင်းပါဘူးအဲမလို့ကျွန်တော်အမေစုပြောသလိုပေါ့ဗျာကိုရွေးချယ်ခဲ့တဲ့လမ်းဖြစ်လို့ကျွန်တော်ဆုံးခန်းတိုင်အောင်ရှောင်နေရတာဖြစ်ပါတယ်အဲဒါတော့ဟိုဖြစ်နိုင်ရင်တော့အခက်ခဲဆုံးကတော့အမေကိုလွမ်းနေပြီကျွန်တော်မိသားစ
dollar down there young lady, PDL Yevo lady, a midi along your Kababa Masitimia and Mimia along, no Diniani Uchagor of Ansemare, you were Georgian. Hello, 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 ตอนแรกตอนแรกมายောက်สิดีครับอาสาเสียอลีเสียใต้ปีเนี่ยอยู่ด้วยกันทุกข์แผ่นดีจ่ายได้ทุกปีเนี่ยอยู่มานานมานี้เลยอีปีเนี่ยเยอะหมดเลยครับอะเหมียอาปาสิจ่ายมาล่ะโจนี้นี่สว่าอเมยสิกันนี่อาจารย์เมียวก็ไม่ควรดีจ่ายได้โจนี้ตัวมานานมาเนี่ยอะเหมียอาปาสิจ่ายมาล่ะเว้ยอเมยสิกันนี่ไม่ควรจ่ายได้มีสรุปสิแล้วเจ้าแม่เนี่ยไม่ควรจ่ายได้สิอะมีโหลล้วนนี่ตันตา ดีจังเลยลูกจนกูสิสาบิมาเลยถ้าจังเลยกูสรุปดีแต่ดีเว้ยดีโลเฉยๆเปล่าๆพอว่าละละลงปะโกละละติอยวยนี่เลยกะช่วยมวยปิ้วสิซ้อมๆไปอย่างเลยพี่ๆไม่รู้มิตรสีสนาเนี่ยจีจีเตียๆรู้กูสิรู้ตาตะมี้เนี่ยอดีเนี่ยพี่ๆไม่รู้ละโอ้ยมาตายเนี่ยไม่ดีเนี่ยตะสิเจียชาสิเนี่ยตาลาดีมาตะเพียช่วยได้ใส่เต็มมุตะเมียนรู้ได้ใส่เต็มมุ เนี่ยมีเพื่อนมาโอ้ยมาตายมาตุ๊ดตะเพียงแค่ไหนกันแล้วเสร็จจ้าซะบาลูกไต่ตัวโน้ตโซยินเลยเว้ยอเมตาโยเปลี่ยนหลังมาบาเมอะเกยเลยตาโยเปลี่ยนมาหลังเลยอะเปลี่ยนตาโยด้วยกูนี่ไปบาเมตาจะรีบกูไปมาเลยอเมตาเอาเงินเนี่ยเอาอย่างเงี้ยเว้ยอเมตาโยเอาเงินเนี่ยดูเปลี่ยนเงี้ยเว้ย เอาเงินเนี่ยดูเปลี่ยนอะไรขาดใจอ่ะทำไมรู้ป่ะตอนนี้เนี่ยตาลูกยังเล็กอยู่จนสูบไปจ้าวะลูกปีนี้เย็บบอลีเนี่ยกูซ่าจันโอ้ต้องสูบยินเลยเว้ยเป็นไงเป็นไงลูกปีนี้เย็บบอลีเนี่ยกูซ่าชินเลยอ่ะมีสูบชินเลยเว้ยจันโอ้กระโหลกบ้านสิเย็บยาสิเลยอ่ะ ล้วนไปเลยปังไปเลยบ่มาเรียกเจ้าว่าล้วนเลยจะทำไมกูรู้มูลอยู่ว่าชีวิตมันกูจิตใจอยู่มันกูไม่เอาใจไม่กล้าเอาเอาอะไรล้วนโดนล้วนอะไรไม่ใช่ชีวิตจะมาดี เตลีมาเวเนียเรอเมลากาติตาวาวาติลาเมเอเจนีอเมเอเอเจนีมาโวอะคาอะกุเยมะเตเนลอนโดลอนเม ชินิชิกาบะดีตะเลลิมาเวเนยะระเมดะริยาไลดะ
ชะเยจาอะเมเนอะทาวาอะเมตะบุลลาลีโกไซมาอะเซฟเรมวยมวยเปรารีเยลวนอลวนเวอะจินเนชิงกาบะบุยตะเลยะมาเวเน